အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ Michael ညီနောင်စိတ်သုံးကောင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကစိတ်ညီနောင်သုံးကောင်းရှိခဲ့တယ်။သူတို့သုံးကောင်းစလုံးဟာဘယ်လိုရန်သူကိုမှမကြောက်တတ်ဘူးလေ။သုံးကောင်းစလုံးတတိကောင်းလာတဲ့အတွက် Michael သုံးကောင်းလို့နာမည်ပေးထားကြတယ်။ Michael သုံးကောင်းနေထိုင်တဲ့ဒေသပေါ်မှာမြေကြီးတစ်စင်းဟာအချိန်မမြင့်တဲ့စီစဉ်နေတယ်။အဲ့ဒီမြကြီးရဲ့ဟိုမတ်ဘက်မှာတောင်တန်းကြီးတစ်ခုရှိတယ်။တောင်တန်းကြီးပေါ်မှာမြက်ခင်ကြီးတစ်ခုရှိတယ်။မြက်ခင်ကြီးရဲ့ကမြက်ပင်တွေဟာစိမ့်လဲစိမ့်နဲ့ရှည်လဲရှည်တယ်၊မှွေလဲမှွေတယ်။နောက်ပြီးအလွန်အလွန်ချိုတယ်။အဲ့ဒီမြက်ခင်ကြီးရှိတဲ့တောင်တန်းကြီးရှိရာကိုသွားဖို့မလွယ်ဘူး။မြကြီးရှိနေတယ်မဟုတ်လား။ဒါကြောင့်မြကြီးကိုဖြတ်ဖို့တသားတသားကြီးတစ်စင်းတိဆောက်ထားရတယ်။တောင်ကြီးရဲ့ရှိရာကိုသွားခြင်းရင်အဲ့ဒီတသားတသားကြီးကိုဖြတ်သွားရင်အလွယ်နဲ့ရောက်သွားမှာပဲလို့ထင်ကြမှာပဲဒါပေမဲ့အဲ့ဒီတသားကြီးဘော်ကဘသူမှဖြတ်လို့မရဘူးဘသူမှမဖြတ်ရကြဘူးကွင်ဘာကြောင့်လဲသိကြရဲ့လားအဲ့ဒီတသားကြီးရဲ့အလဲလောက်မှာဖိုးဆိုးဆိုတဲ့ကြာကြီးဆောက်နေလို့ပဲပုံဖိုးဆိုးဟာတသားဘော်ကဖြတ်ပြီးတောင်ကြီးရဲ့ဘက်သွားမယ်အကောင်မှန်သမျှစားတော့ပြစ်တတ်တယ်ဘသူကိုမှလည်းဖြတ်တန်းခွင့်မပေးတတ်ဘူးမိုက်ခဲသုံးကောင်းလို့ခေါ်နေကြတဲ့စိတ်ညီနောင်သုံးကောင်းဟာဆောင်းရာသီရောက်ရင်တောင်ကြားရဲကစပကြီးတလုံးထဲမှာနေထိုင်ကြတယ်။နှွေဦးရောက်လာရင်တော့အစာရေစာပေါများပြီးရေကောင်းရေတန်ရနိုင်မယ့်နေရာဒေသတစ်ခုခုကိုပြောင်းရွှေ့နေထိုင်တတ်တယ်။အခုဆိုရင်နှွေဦးရာသီရောက်လာပြီ။စိတ်ညီနောင်သုံးကောင်းဟာရေကြီးရမျက်နှာရာကိုသွားရတော့မယ်။ဒီတစ်ခါသွားဖို့တိုင်ပင်ထားတဲ့နေရာကတရားကြီးရဲ့တစ်ဖက်တောင်တန်းကြီးပုံ။ဒါပေမဲ့တရားကြီးဘော်ကဘလို့ဖြတ်သွားကြမလဲ။ကြာကြီးငဆိုးဆောက်နေတယ်လေမိုက်ခဲသုံးကောင်းကတရားအလဲမှာဘာကောင်မဲဆောက်နေနေအေးမဆိုင်ဘူးတောင်တန်းကြီးရှိတဲ့ဘက်ကိုအရောက်သွားဖို့ဆုံးပြလိုက်ကြတယ်ပထမဆုံးစိတ်ညီနောင်သုံးကောင်းနေကအငဲဆုံးစိတ်ကလေးကတရားကြီးကိုဖျက်ပြီးတောင်တန်းကြီးရှိရာကိုသွားကြမယ်လို့ပြောလိုက်တယ်ပြောတဲ့အချိန်မှာအငဲဆုံးစိတ်ကလေးကတရားကြီးဘော်ကတဖြည်းဖြည်းလျှောက်သွားတယ်ခြေတော်ကလေးကပိမ့်ပိမ့်ခွာကလေးတွေကတင်းလုံးတဲ့အတွက်တက်တက်တက်ဆိုတဲ့အတန်ပဲထွာလာတာပုံစိတ်ကလေးရဲ့ခွာတန်းတက်ကိုကြားချင်းငဆိုးကြားသွားတယ်တက်ခွာတန်းပြီးမကြဘူးလားဟေ့ကောင်လေးထွက်မပြေးနဲ့လာခဲ့စမ်းစားပြိုက်ပြင်မဲ့ကျွမ်းကျွမ်းကျွမ်းလို့လှမ်းပြီးអော်ပြောလိုက်တယ်အငယ်ဆုံးစိတ်ကလေးကလည်းကြားချင်းရှိမှကြောက်ချင်ဟန်ဆောင်ပြီးမစားပါနဲ့ကြားချင်ရာကျွန်တော်အပိဆုံးအငယ်ဆုံးမှလာနေပြီပြနောက်တယောက်ကိုလုံးကြီးကဟော်ရီလောက်တယ်စိတ်ကလေးကသူဟာငဲလုံးသေးတယ်ပိန်လုံးသေးတယ်စားလို့ကောင်းမှမဟုတ်သေးဘူးသူ့အနောက်ဘက်မှာနောက်တစ်ကောင်လာနေပြီကိုလုံးကြီးကဟိုတယ်လောက်အကြီးကြီးပဲလို့ပြောပြီးစိတ်ကလေးကတောင်ကြီးဘက်ကိုပြေးထွက်သွားတယ်အဲ့ဒီအချိန်မှပဲစိတ်အလက်ကောင်ကတသားတသားကြီးပေါ်တက်လာတယ်စိတ်အငဲဆုံးနဲ့ရှင်လာရင်စိတ်အလက်ကောင်ကကိုလုံးပိုကြီးရဲ့နည်းနည်းလေးပူသွားတယ်ခွာကလည်းပူမာလာပြီဖြစ်လို့လမ်းလျှောက်တဲ့အခါစိတ်ကလေးလိုတက်မဟုတ်တော့ဘူးထောက်လို့မိနေပြီကြာကြီးငဆိုးဟာစိတ်အလက်ကောင်းရဲ့ခွာတန်းကိုအဝေးကြီးကနေကြရရဲအနည်းရောက်လာတော့ကြာကြီးကထောက်ခွာတန်းပြီးမကြဘူးလားဟဲ့ကောင်းလေးထွက်မပြေးနဲ့ဦးလာညိုစားပြလိုက်မယ်ကြွကြွလို့လှမ်းပြီးတော့អော်လိုက်တယ်စိတ်အလက်ကောင်းကလည်းကြာကြီးကိုမကြောက်ပါဘူးသူကလည်းကြောက်ချင်ဟန်ဆောင်လိုက်တယ်မစားပါနဲ့ကြာကြီးဟာကျွန်တော်အလက်မို့ပိန်သေးတဲ့ဗျလာနေပြီဗျနောက်တရောက်အရင်အမောင်းကတစ်ပင်တော့အသွေးသားကတောင်းလို့မှကိုလုံးကြီးကဟော်တီလောက်လို့ပြောပြောဆိုဆိုနဲ့ထွက်ပြေးသွားတယ်။အဲဒီအချိန်မှပဲမိုက်ခဲညီနောင်စိတ်သုံးကောင်းတွေကအကြီးဆုံးအားရှိဆုံးတတိရှိဆုံးစိတ်ကြီးဟာသရားပေါ်ကနေလျှောက်လာနေတယ်။ကြီးမာပြီးမာကျော်လာတဲ့သူ့ရဲ့ခွာတန်းကြီးကမိုးချိန်တန်လို့အဝေးကတောင်ကြားနေရတယ်။စိတ်အကြီးကောင်ကိုတွေ့လိုက်ရရင်ပဲကြားကြီးငဆိုးကစားကျင်လွန်လို့သရေရေတောင်ချလာခဲ့တယ်။ကောက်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 ခွာတန်းတီးမကြဘူးလားဟဲ့ကောင်ကြီးဟာဟာဟီဟီမစားမတဲ့ငါကိုယ်တော်ရှိဒူးထောက်လေလို့ပြောပြီးစိတ်အကြီးကောင်ရှိရာကိုတရွေ့ရွေ့တိုးသွားတယ်။စိတ်အကြီးဟာကြားချင်းငဆိုးကိုမကြောက်တဲ့မျက်လုံးတွေနဲ့စိတ်စီကြည့်ပြီးသူ့ရဲ့ခြုံထက်တဲ့ကွေးကောင်နေတဲ့ဂျိုကြီးတွေနဲ့ကြားချင်းရဲ့ကိုလုံးကိုပြေးပြီးတော့ခတ်လိုက်တယ်။တသက်လုံးတသားကြီးဘော်ကဖြစ်လာတဲ့တရိတ်ဆန်တိုင်းပေါ်ရရဆက်ဆက်တက်ပြတ်စားတော့လာတဲ့ကြားချင်းငဆိုးဟာတရာအောက်ကမြင့်ရည်လေးကိုကြာသွားပြီးအဝေးကြီးကိုမျောပါသွားပါတော့တယ်ကွေးအခုတင်ဆက်ပေးမှာကတော့မြေခွေရဲ့ထောင်ချောက်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကတော်ကြီးတစ်ခုမှရုံကလေးဖြူဖွေးဟာသူ့ရဲ့ဝတ်ကျင်လေးကိုသူ့ဘာသာဖန်တီးပြီးအေးအေးချမ်းချမ်းနေထိုင်ခဲ့ပါရဲ့။
တနေ့မှာတော့ဖြူဝေးဟာတမင်အုပ်စုနဲ့မိတ်ဆွေဖြစ်သွားပြီးတမင်တို့ကျင်လဲကြဆာရနေရကိုတွားရောက်လဲပတ်နေထိုင်နေဆိုပဲဒီတော့သူရဲ့ဝတ်ကျင်းနေရာလေးကတခင်မဲဖြစ်နေကြတာပေါ့အဲဒီကာလမှာထိတ်ကွာဆိုတဲ့ရုံကလေးတစ်ကောင်ကတော့ဦးထဲလှဲလဲရင်မမျော်လိမ့်မယ်ဖြူပွဲရဲ့ဝတ်ကျင်းနေရာလေးကိုတွေ့ပြီးသဘောကျသွားတယ်အဲဒီဝတ်ကျင်းမှာကပိုင်ရှင်ဖြစ်တဲ့ဖြူပွဲမရှိတော့အပိုင်မဲဆိုပြီးအသုံးဆောင်ပစ္စည်းတချို့ယူဆောင်လာပြီးအသည့်နေလိုက်တော့တာပေါ့ပန်ဝင်ကျင်းမကတချာပင်တွေရှိနေတော့တချာသီးတွေကိုတဝါကြီးစားရင်ဟန်ကြကြီးကြနေကြတယ်ကုသိုလ်ကံစားတာတလို့ဒီနေရာရလိုက်လေချင်းဆိုပြီးအပျော်ကြီးပျော်နေကြတယ်ဒီလိုနဲ့တနေ့မှာတော့ဖြူဝေးဟာသူ့ရဲ့နေရာဝတ်ကျင်းကလေးကိုပြန်လဲတတိယပြီးမိတ်ဆွေသမင်လေးတွေကိုနှုတ်ဆက်လို့ပြန်လာခဲ့တယ်ဒါပေမဲ့သူ့ပြန်ရောက်လာတဲ့အခါသူ့ရဲ့နေရာဝတ်ကျင်းမှာရုံတကောင်ကအခန့်သာမောင်းပိုင်စီးထားတာနဲ့ပတ်ပင်ကြုံလိုက်ရတော့တယ်ဘသူများလဲဆိုတော့ထိတ်ကွက်ပဲပေါ့ဖြူဖေးကဟဲ့ကောင်ထိတ်ကွက်မင်းဘာလုပ်နေတာလဲလို့မေးလိုက်တယ်ထိတ်ကွက်ကလည်းဘာလာလို့ရမှာလဲငါနေရငါနေရလေသွားစမ်းကွာသွားစမ်းဘာရလာပြောနေလဲမသိဘူးအာယုံနောက်တယ်လို့ပြန်ပြောတယ်ဖြူဖေးကလည်းအောင်မလားလာကြည့်သေးတော့ငါပိုင်တဲ့ဝတ်ကျင်မှာလဲခိုးပြီးနေသည်ငါ့ကိုလဲမောင်းထုတ်သေးနဲ့ငါပြူးကများပြဲပြနေရသေးတယ်လို့ပြောလိုက်တယ်ဒီတော့ထိတ်ကွက်ကလည်းဟဲ့ကောင်ဒါမင်းရဲ့ဝတ်ကျင်းဆိုရင်ငါလာတော့ကဘာဖြစ်လို့မင်းရှိမနေကြတာလဲနောက်ရက်တွေကြပြန်တော့လေအရေးရောင်လေးတော့မှမြင်ရလို့လားဒါကောင်များမင်းရဲ့ဝတ်ကျင်းနေလားဟာဟာဟာမင်းစိတ်တော့ကောင်းပါသေးရဲ့နော်လို့မေးလိုက်တယ်ဖြူပွေးကလည်းငါမယူဘူးကမယူဘူးမင်းသာစီးမရှိကမ်းမရှိသူတစ်ပါးပိုင်တဲ့ကိုကျူးကျော်နေကြတာငါပိုင်တဲ့ဝတ်ကျင်းဟုံမဟုတ်ဟော်ရီဝင်းကျင်းမှာရှိတဲ့ဦးစည်းကွက်တို့ကိုရွှေကြီးတို့ရှင့်ညိုတို့ကိုမေးကြည့်နိုင်တယ်လို့ပြန်ပြောတယ်ထိတ်ကွက်ကလည်းအိုးလေကုန်ခံပြီးတော့မမေးနိုင်ပါဘူးလက်ရှိနေတဲ့သူကအပိုင်ပဲဒီတော့သွားပါကွာတခြားနေရာတွေမှာဝတ်ကျင်းသွားဖွဲ့ကြည့်မင်းကဝတ်ကျင်းလုပ်တဲ့နေရာမှာတကယ်တော်တဲ့သူမဟုတ်လားဟိဖြူဖွေးကလည်းမသွားဘူးကွာမသွားဘူးလို့ပြောလိုက်တယ်ဖြူဖွေးနဲ့ထိတ်ကွက်တို့ဟာသူကလည်းမလျှော့ကိုကလည်းတင်းဆိုတော့ဘလို့မှပြေတယ်မူရမသွားခဲ့ဘူးသူတို့ငင်းကြခုံကြတာကိုကြားမြင်နေရတဲ့ပတ်ဝန်းကျင်ကလည်းပြေးလဲရပြေးလဲကြောင်းလာရောက်ပြောဆိုကြပေမဲ့သူ့တင်းကိုတင်းနေတာကတော့ရော့မသွားခဲ့ပါဘူးဒီပြဿနာဟာဒီလိုနဲ့တော့ပြေးလဲပြီးဆုံးသွားမှာမဟုတ်ဘူးဒီတော့ပညာရှိတူဦးစီမှာအဆုံးဖြတ်ခံကြဖို့ပဲရှိရင်ကောင်းတယ်ဒါတော့သဘောတူတယ်ကဲအခုပဲငါတို့ပြဿနာကိုဖြေရှင်းပေးမယ်ပညာရှိကိုအရှာထွက်ကြစို့ဖြူဖေးနဲ့ထိတ်ကွက်တို့ဟာစိတ်မြန်ချင်းမြန်နဲ့ဟောဟောတိုင်တိုင်ပါပဲအဲဒီလိုနဲ့ယုံနှကောင်အချင်းချင်းမတင်မတင်ဖြစ်နေကြလို့နောက်ဆုံးမှာပြဿနာဖြေရှင်းပေးနိုင်မယ်ပညာရှိကိုလိုက်လံရှာဖွေနေတဲ့အကြောင်းကိုမြေခွေးကြီးမိုးမောင်ကြားလိုက်ရတော့လေမြေခွေးကြီးမိုးမောင်ကဟာဟာဟာမိုးမောင်တို့တော့မကြခင်အင်မတန်ချိုးမြိန်လာတဲ့ယုံသားတွေကိုအားပါတရတွေ့ရဖက်ရတော့မယ်ဗျာလို့စိတ်ကူးနဲ့မြူးနေရင်မလားမကန့်မှာရှိတဲ့ရေကန်ကိုသွားပြီးတကိုယ်လုံးကိုတန်စင်အောင်လှုပ်တယ်တန်စင်သွားပြီဆိုတဲ့အခါမှာတော့သူတော်စင်ပုံသဏ္ဍာန်နဲ့ထိုင်နေလိုက်တော့တာပေါ့ငါစားရမယ်ယုံနှကောင်ဒီနေ့အတိုင်းလာတော့ပါပြီရဲ့စိတ်ထဲမှာဘာတရားဓမ္မမှမရှိပဲကောက်ကျစ်စိတ်တွေသာပြင်နေကြတယ်ဒါကိုသူကလွဲပြီးဘသူကများတည်နိုင်ပါတယ်လေကံအားလျော်စွာပါပဲဖြူဖေးနဲ့ထိတ်ကွက်တို့ဟာမြေခွေးမိုးမောင်ဟန်ဆောင်ပန်ဆောင်တရားမှတ်နေတဲ့တစ်တူပင်ကြီးရှိရာတော်လန်ကလေးတိုင်းရှောက်လာခဲ့ကြတယ်တတူပင်ကြီးနဲ့မလန်းမကန်းကိုရောက်တော့ဟဲ့ကောင်ထိတ်ကွက်တတူပင်ကြီးအောက်ကိုလှမ်းကြည့်လိုက်စမ်းနဲ့ဟာမြေခွေးတကောင်မလားလှုပ်လှုပ်ရှားရှားမရှိငြိမ်ငြိမ်သက်သက်နဲ့မျက်နှာချတာလိုက်တာငါတို့ရှိရဲဆိုတာတောင်သိရလားမပြောတတ်ဘူးအဲ့ဒါတရားထိုင်နေတာကွာတရားထိုင်နေတာဒါဆိုရင်သူတော်စင်မော့သူတော်စင်ဆိုရင်တနည်းမဟုတ်တနည်းပညာရှိဖြစ်နိုင်တယ်အဲ့ဒီလိုအရန်ကရောကောက်ချက်ချလို့မဖြစ်ဘူးမြေခွေးဆိုတာမျိုးဟာအင်မတန်ကောက်ကျစ်ရုံမာတဲ့အမျိုးလို့တို့ဘိုးဘွားပြည်ပင်းဆက်ဆက်ကသတ်မှတ်ထားခဲ့ကြတာအခုကြတော့ဘလို့ဖြစ်သွားတာတဲ့တော့ဧကနာဟန်ဆောင်မန်ဆောင်လုံနေတာများလားမပြောတတ်ဘူးဘာမှလုံနေနဲ့အနာသာပြီးစုံစမ်းကြတာအကောင်းဆုံးပဲအနာကိုတိတ်ကပ်လို့မရဘူးနော်အခက်မသိရင်သူ့အစာဖြစ်သွားနိုင်တယ်ဖြူဖေးနဲ့ထိတ်ကွက်တို့လည်းတတိထားပြီးတော့မိုးမောင်တဲ့ခလန်းလန်းကိုတိုးကပ်သွားခဲ့တယ်ဒါကိုအင်မတန်မှပရိယေကျွေးဝတဲ့မြေခွေးမောင်ကနှက်ပြီးတာပါအဲဒါကြောင့်ပဲအချိုသာဆုံးမျက်နှာပေးနဲ့ဖြူခွေးတို့ကိုဖိတ်ခေါ်ကြိုဆိုလိုက်ပါရင်လာပါလာကြပါသူတော်ကောင်းတို့
ကျုပ်ကအမျိုးဆက်ကသာအတိတ်အကျိုးပေးကံကြောင့်မြေခွေးမျိုးနယ်မှာဖြစ်နေရတာပါဒါပေမဲ့မြေခွေးစရိုက်တွေနဲ့တော့တခြားစီမှတကယ်ကိုတခြားစီပါပဲကျုပ်တိတက်ဆအရွယ်ကလေးကဘာအသာမှမစားတော့ပါဘူးရာရာအသေးရွက်နဲ့ပဲရောင်ရည်တင်းနေခဲ့တာပါတယ်ပညာရှိသူတော်ကောင်းနေထိုင်စည်းကပ်ခါစားပြီးပညာရေးရှာဖွေခဲ့ပါတယ်သူတော်ကောင်းတရားနဲ့မွေ့လျော်ရင်တရားဝင်နေရတွေပေါ်မိတ္တအမြင်ပို့နေပါတယ်ကြုံကြိတ်လာတဲ့အပူတွေရဲ့ဒုက္ခပေဒနာကိစ္စအဝဝကိုကုညီဖြည့်ရှင်းပေးပါတယ်အဆွေတို့လို့ပြောလိုက်တယ်။စကားအရာဟာအင်မတန်ပြည့်ပြည့်သားနဲ့အမျှနှုတ်ထွက်အတန်ဆိုတာကလည်းနဝင်ပြန်ဖြစ်လောက်အောင်ချိုးတာလာပါလား။ဒီတော့လောကကြီးရဲ့မာယာပရိယေတွေကိုနားလည်ခြင်းတွန်းကျင်ခြင်းမရှိတဲ့ဖြူဖွေးတဲ့ထိတ်ကွက်တို့လည်းမိုးမောင်ရဲ့စကားရည်လင်းကြောမှာနစ်မြောသွားခဲ့ကြပါပြီ။အဲဒါကြောင့်ပဲဖြူဖွေးကစကားစားလိုက်ပါတယ်။အိုးသူတော်စင်ပညာရှိကျွန်တော်တို့နှစ်ဦးဟာပိုင်ဆိုင်မှုတစ်ခုအတွက်သူ့ဘက်ကိုဘက်အငင်းကုန်ဖြစ်နေကြပါတယ်ဒီအတွက်ဥပဒေအရာဖြည့်ရှင်းပေးနိုင်မယ်ဆိုရင်ဖြည့်ရှင်းပေးပါကျွန်တော်တို့တွေကလိန်ပြောတဲ့သူဆိုရင်သူ့ရဲ့လိန်ညာမှုကိုဖော်ထုတ်ပြီးအသက်ဆုံးအောင်စီရင်နိုင်ပါတယ်ခင်ဗျာထိတ်ကွက်ကလည်းဟုတ်ပါတယ်မှန်ပါတယ်သူတော်စင်ပညာရှိလို့ထောက်ခံတယ်အဒီလိုဖြူဖေးနဲ့ထိတ်ကွက်တို့ကအမောတင်လာတော့မိုးမောင်လဲဘဝင်တကြွကြွဖြစ်သွားတော့တာပုံဒီတော့ဇာတိယုတ်အစစ်အမှန်မပေါ်ရလေအောင်အောက်အီးစီခံပြီးအဆွေတို့အဒီလိုတော့မပြောကြပါနဲ့လားကျွန်ုပ်ရဲ့တသန်းတစ်လျှောက်မှာဘယ်သူဘယ်ဝါကိုမှထိခိုက်နစ်နာအောင်မလုပ်ခဲ့တလို့အမှုခင်းနေကိုလည်းမှန်မှန်ကန်ကန်တိတိကျကျဖြည့်ရှင်းဆောင်ရခဲ့တာကြီးပါပဲအခုအဆွေတို့ဖြစ်နေတဲ့ပြဿနာကိုကြုံညာစွာရှိသမျှပြေလည်အောင်ဖြည့်ရှင်းပေးပါမယ်ကိုင်းဒီတော့ပြဿနာဖြစ်စဉ်ကိုတင်ပြကြပါတယ်။မိုးမောင်ကစကားလမ်းဖွင့်ပြီးတော့ဖြူခွေးကစပြီးတော့တင်ပြပါတယ်။အရှင်ပညာရှိပြဿနာကဒီလိုပါ။ကျွန်တော်ဟာမိဆွေအပေါင်းအသင်းတွေအလဲခေါ်တာနဲ့ကျွန်တော်ဝကျင်းကလေးကနေထွက်ပြီးလိုက်သွားခဲ့တာရဲနေနေကြာသွားခဲ့ပါတယ်။ပြန်ရောက်တဲ့အခါကျွန်တော်ရဲ့ဝကျင်းကိုဟောရီထိတ်ကွက်ကနေရာယူထားခဲ့ပါတယ်။ဖြူခွေးရဲ့စကားကမဆုံးသေးပါဘူး။ထိတ်ကွက်ကဟာအဲ့ငါဝတ်ခြင်းငါဝတ်ခြင်းလို့ဝင်ရောက်ပြောဆိုလိုက်တယ်မိုးမောင်ကတကယ်ကိုတီကြီးတမာတိပြေးွားတဲ့ပုံနဲ့အဆွေတို့နှစ်ယောက်အခုလိုစကားပြိုင်မပြောကြပါနဲ့တဦးပြီးမှတဦးပြောကြပါကျုပ်တေးသေးချာချာနားထောင်ပြီးအမှုဆုံးဖြတ်ခြင်းလို့ပါလို့ဟန်တာရတော့တယ်ဒီတော့ဖြူဖွေးကသူ့စကားကိုဆက်ပြန်နေဖြူဖွေးပြောဆိုပြီးတဲ့အခါထိတ်ကွက်ကစကားပြောတယ်မိုးမောင်ကတော့ငြိမ်ငြိမ်သက်သက်နားထောင်နေရင်နေကြပါအောင်အဆွေတို့ခဏတော့နေကြပါအောင်ကျုပ်ဟာဟာရီလောကကြီးတဲ့သူတော်စင်ပညာရှိအဖြစ်နဲ့ကျင်းလည်ဖြစ်တန်းခဲ့တာနှစ်ကာလရီအတော်ကလေးကိုကြာမြင်ခဲ့ပါပြီဇာတိဇရာဖြာတိမယနာဆိုတာအဆွေတို့ကြားဘူးကြတယ်မဟုတ်လားဇာတိဆိုတဲ့မွေးဖွားခြင်းဖြစ်လာလို့နှစ်ကာလရီကြာညောင်းလာတဲ့အခါအိုမင်းကြီးဇရာကိုရောက်လာခဲ့ပါတယ်ကျုပ်ဇရာရွယ်ရောက်ခဲ့ပါပြီအိုမင်းနေပါပြီသူအသက်လွှတ်ဆောင်ခြင်းခဲ့တာသူတော်ကောင်းစိတ်ထားပြီးတရားဓမ္မနဲ့မွေလျော်ခဲ့လို့သာနှုတ်ပြောတယ်လို့ထင်ရတာပါဇရာရောက်လာတဲ့ကျုပ်ဟာအခုဆိုဖြာတိနာကျင်ခြင်းတွေနဲ့ရင်ဆိုင်နေရပါပြီထင်ရှားတဲ့တာတကားကိုဆောင်ရရင်တော့ကျုပ်ရဲ့အကြတ်တွေဟာငယ်နှုတ်စင်ကားလို့မဟုတ်တော့ဘူးဆိုရရင်နားကတတော်ကိုလေးလာပြီသင်တို့တူချင်းပြောဆိုနေတာကိုကျုပ်ဘလုံးမထွေးပဲကြားနေရတယ်ไกဒီတော့ကျုပ်ထင်ရှားပြသားစွာကြားရလျောင်းကျုပ်ရဲ့နားနဖန်နာကပ်ပြီးပြောကြပါလားဟင်မိုးမောင်ရဲ့စကားပရိယေကိုအဟုတ်ထင်သွားတဲ့ဖြူဖွေးနဲ့ထိတ်ကွက်တို့ဟာမိုးမောင်အပေါ်သူတော်စင်ပညာရှိအဖြစ်ယုံမှန်းလို့အနာကိုနှကောင်သာတိုးကပ်သွားပြီးပြောမယ်ပြောမယ်လို့ပြောလိုက်တယ်သူစင်မားပဲဖြူဖွေးရောထိတ်ကွက်ပါလျင်မြန်တက်လက်လာတဲ့မိုးမောင်ရဲ့လက်သေးရီအောင်မှပြေးမလွတ်တော့ပါဘူးမိုးမောင်ကကဲတေပေတော့ကွာဟာဒီနေ့ကတော့ဖြင့်မိုးမောင်တို့အတွက်တကယ်ကိုမင်္ဂလာနေ့ပဲဟေးတယ်ဆိုပြီးကြုံဝါရင်ဖြူဖွေးနဲ့တိတ်ကွက်တို့ကိုကောင်းကောင်းကြီးကြိုက်သက်စားပြလိုက်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့အစိမ်းရောင်ဖာလီနဲ့ပျော်စရာဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဖာလီတကောင်ဟာရေရန်လေးထဲမှာပျော်ရွှင်စွာရေကူးနေခဲ့တယ်အဲ့ဒီဖာလီပျော်ရွှင်စွာရေကူးနေတာကိုတွေ့တော့အစိမ်းရောင်ဖာလီတကောင်ကမေးလိုက်တယ်အတင်ဖာလီဖားကြောင့်ပျော်ရွှင်စွာနဲ့ရေကူးနေရလေကျွန်ုပ်ကတော့အသင်ဖားလေးလိုဒီရေအိုင်ထဲမှာနေရတာမပျော်ရွှင်ပါဘူးလို့ပြောလိုက်တယ်။ဒီတော့ဖားလေးကအံ့ဩသွားတာပေါ့ကွယ်။အသင်စိမ်းရောင်ဖားလေးဖားကြောင့်များဒီရေအိုင်ထဲမှာနေရတာမပျော်ရွှင်ရတာလေဒီရေအိုင်မှာအသင်အစိမ်းရောင်ဖားလေးစားဖို့နေဖို့ရှိရမဟုတ်လားတဲ့။ဒီတော့အစိမ်းရောင်ဖားလေးကလည်း
အတင်ဖားလေအတင်မြောင်မြင်တွက်ဆမှုနဲပါပါလားမကြခင်ဒီအိုင်ခန်းတော်မကိုသတိမပြုမိဘူးလားလို့ပြောလိုက်တယ်အဲဒီတော့ဖားလေကလည်းအတင်အစိမ်းအောင်ဖားလေကျွန်ုပ်လည်းရေအိုင်ခန်းမကိုတည်နေပါတယ်အဲဒါကြောင့်ရေအိုင်ခန်းရင်ဆက်ပြီးနေထိုင်နိုင်ဖို့တွင်းတူပြီးရေပြည့်ထားခဲ့ပါတယ်အတင်းစင်းရောင်ဖားလေးနေထိုင်မှုမပြုလုပ်နိုင်သေး၍စိတ်ပြက်နေတာလားလို့မေးလိုက်တယ်။ဒီတော့အစင်းရောင်ဖားလေးကအတင်းဖားလေးအတင်းထင်းသလိုမဟုတ်ပါကျွန်ုပ်ကြိုတင်ပြီးနေထိုင်မှုတွင်းတူပြီးရေဖြည့်ထားပါတယ်။ဒါပေမဲ့ကျွန်ုပ်မပြောရှင်လို့ပါလို့ဆိုရင်းထိုအခါဖားလေးကအတင်းအစင်းရောင်ဖားလေးအတင်းစိတ်ကိုအတင်းမှလဲစားပါနဲ့အတင်းဒီရေရင်မှမပြောရှင်လျင်အချားပြောရှင်မှုကိုမခုံမင်းပါနဲ့ကျွန်ုပ်ကတော့အသက်ဆုံးတိုင်းဒီအိမ်မှာပဲနေထိုင်မှမယ်လို့ပြောပြီးရေကူးနေတော့တာပေါ့အစိမ်းရောင်ဖားလေးကတော့ရေအိမ်လေးထဲမှာနေထိုင်ရတာမပြောင်းမွေ့လို့တခြားရေအိမ်ကိုပြောင်းနေပြီးနေထိုင်မှုအမြဲတမ်းစိတ်ကူးနေတော့တာပေါ့ကွယ်တနေ့ရေအိမ်လေးဘေးကိုကြီးကန်းတစ်ကောင်လာနာတာကိုတွေ့ပြီးအစိမ်းရောင်ဖားလေးဝမ်းသာသွားတယ်ငါကြီးကန်းကိုအရင်ဆုံးစုံစမ်းကြည့်မှဖြစ်မယ်လို့တွေးမိသွားတယ်အတင်ကြီးကန်းကျွန်ုပ်ဒီရေအိမ်မှာနေထိုင်ရတာမပြောင်းမွေ့နိုင်ရင်အခြားပျော်ရွှင်စရာရေအိမ်ရှိလျင်ပြပါရယ်ထိုအခါကြီးကန်းကအစိမ်းရောင်ဖားလေးစကားကိုကြားတော့မယုံနိုင်အောင်ဖြစ်သွားတာပေါ့အတင်းအစိမ်းရောင်ဖားလေးဘာကြောင့်မပြောင်းရှင်ရတာလဲဒီရေအိမ်လေးကအမြဲတမ်းตายရပြီးစားစရာတွေရှိနေတာပဲအတင်းအစိမ်းရောင်ဖားလေးတခြားရေအိမ်ကိုစိတ်မကူးစမ်းပါနဲ့လို့ပြောပြီးပြန်သွားတယ်ထိုအခါကြီးကန်းစကားကိုကြားပြီးအစိမ်းရောင်ဖားလေးလည်းစိတ်ပြတ်သွားတယ်ဒီလိုနဲ့အစိမ်းရောင်ဖားလေးဟာတခြားရေအိမ်ကိုပြောင်းမှုစောင့်နေခဲ့တယ်။တနေ့ရေအိမ်လေးစီကိုဇရက်တကောင်ရေဆင်းပြီးတော့တောက်တယ်။အစိမ်းရောင်ဖားလေးကဇရက်လေးကိုတွေ့လိုက်ရတော့ဝမ်းသာသွားတာကြောင့်ဇရက်လေးကိုအကူအညီတောင်းလိုက်တယ်။အတင်ဇရက်လေးကျွန်ုပ်ဒီရေအိမ်မှာနေရတာမပျော်ရှင်လို့တခြားပျော်ရှင်မဲ့ရေအိမ်ကိုလမ်းပြပေးပါရစေ။ဇရက်လေးကလည်းအစိမ်းရောင်ဖားလေးရဲ့ထူးထူးခြားခြားစကားကိုကြားတော့အံ့ဩသွားတာပေါ့။အတင်အစိမ်းရောင်ဖားကလေးအတင်ဒီရန်လေးမှာနေထိုင်ပြီးကြီးပြင်းလာခဲ့တာမဟုတ်ပါလားအတင်စိတ်ပျော်ရွှင်မှုကိုအလိုမလိုက်ပါနဲ့လို့ပြောပြီးပြန်သွားတယ်အစိမ်းရောင်ဖားလေးလည်းဇရက်လေးရဲ့စကားကိုကြားပြီးစိတ်ပြက်သွားပြန်တယ်ဒါပေမဲ့အစိမ်းရောင်ဖားလေးကဇွဲမလျှော့ပဲတနေ့တနေ့တခြားရန်ကိုပြောင်းနိုင်ရင်ပျော်ရွှင်သွားမှာလို့စဉ်းစားနေတော့တနေ့တော့ပြိုင်းတကောင်ဟာငါးတကောင်ကိုကြိုက်ချီပြီးရေအိမ်နားရောက်လာတော့ကြိုက်ချီလာတဲ့ငါးကိုရေအိမ်လေးထဲကိုလွှတ်ပြီးတော့ပြောလိုက်တာပေါ့ကွယ်အတင်းကားကလေးအတင်းဆန္ဒအတိုင်းအတင်းကိုကူညီပြီးကျွန်ုပ်ဆောင်ရွက်ခြင်းဖြစ်ပါတယ်။တနေ့အတင်းကိုယ်တိုင်ပျော်ရွှင်မှုရှိမရှိကိုကျွန်ုပ်လာပေးပါမယ်လို့ပြောပြီးပြန်သွားတယ်။အစိမ်းရောင်ဖားကလေးလည်းဗျိုင်းကိုက်ချီပြီးယူလာတဲ့ငါးကိုတွေ့တော့အတင်းကားကလေးဘယ်ရည်ရင်ကလာတာလဲကျွန်ုပ်သိပါရစေလို့မေးလိုက်တယ်။ထိုအခါငါးကလေးကကျွန်ုပ်ကဒီရည်ရင်လေးနဲ့တိတ်မဝေးတဲ့ရည်ရင်ကြီးထဲမှာနေထိုင်သူဖြစ်ပါတယ်။ကျွန်ုပ်ရေရန်ကြီးထဲမှာနေရတာမပျော်ရွှင်တော့လို့ဗျိုင်းကိုအကူအညီတောင်းမိလာခဲ့ခြင်းဖြစ်ပါတယ်လို့ပြောလိုက်တယ်။အစိမ်းရောင်ဖားလေးလည်းသူ့ရဲ့အကြံစီနဲ့တူနေတဲ့ငါးလေးကိုတွေ့လိုက်ရတော့ဝမ်းသာသွားတာပေါ့။ငါတခြားရေအိမ်မှာပျော်ရွှင်မှုတွေတည်ရအောင်မေးကြည့်မယ်လို့တွေးပြီးငါးလေးကိုမေးလိုက်တယ်။အသေးငါးကလေးအသေးနေထိုင်ခဲ့တဲ့ရေရန်ကြီးထဲမှာပျော်ရွှင်မှုရှိရင်ကျွန်ုပ်ကိုပြောပြပါဟင်။ထိုအခါငါးလေးကအစိမ်းရောင်ဖားလေးကျွန်ုပ်နေခဲ့တဲ့ရေအိမ်ကြီးကအလွန်ကျယ်ဝန်းပါတယ်စားဖို့လည်းပြည့်စုံပါတယ်လို့ပြောလိုက်တယ်။အစိမ်းရောင်ဖားလေးလည်းငါးလေးရဲ့စကားကိုကြားတော့အဲ့ဒီရေအိမ်ကိုသူ့သွားချင်နေတာပုံ။ဒါပေမဲ့သူ့သွားဖို့ဘယ်သူမှအခုညီပေးမဲ့သူမရှိဘူးဖြစ်နေတယ်လေ။ကျုပ်တို့ဖားမျိုးနွယ်တွေအတွက်ပျော်ရွှင်စွာနေထိုင်ဖို့ကိုပြောပြပါအောင်လို့မေးတယ်။ဒီတော့ငါးလေးကအစိမ်းရောင်ဖားလေးကျွန်ုပ်ရေအိမ်ကြီးထဲမှာနေထိုင်တဲ့အတင်တို့လိုဖားတွေအများကြီးရှိပါတယ်။အတင်းအစိမ်းရောင်ဖားလေးရောက်သွားရင်ပျော်ရွှင်သွားမှာပါလို့ပြောလိုက်တယ်။ဒါကြောင့်အစိမ်းရောင်ဖားလေးလည်းငါးလေးစကားကိုကြားတော့ဝမ်းသာသွားတာပေါ့။ဒီလိုနဲ့ငါးလေးလည်းအစိမ်းရောင်ဖားလေးနေထိုင်တဲ့ရေရန်လေးထဲမှာပဲနေခဲ့တယ်။ဒါပေမဲ့ငါးလေးဟာရေရန်လေးထဲမှာနေထိုင်ရင်ပျော်ရွှင်မယ်လို့ထင်ခဲ့ပေမဲ့မပျော်ရွှင်မှုဖြစ်နေခဲ့တယ်။ဒါကြောင့်အစိမ်းရောင်ဖားလေးကိုအစိမ်းရောင်ဖားလေးကျွန်ုပ်ဒီရန်မရောက်ခင်ကအပျော်ရွှင်ဆုံးနေရမယ်လို့ထင်ခဲ့မိပါတယ်။အခုတော့မပြောရှင်တော့ပါလို့ပြောလိုက်တယ်။ငါးလေးရဲ့စကားကိုကြားတော့အစိမ်းရောင်ဖားလေးလည်းအံ့အားတင်သွားတာပေါ့။ငါးလေးဘာကြောင့်ကျွန်ုပ်တို့နေထိုင်တဲ့ရေအိမ်လေးကိုမပြောရှင်ရတာလဲ။အတင်းငါးလေးအတွက်စားဖို့နေဖို့အဆင်သင့်မယ်မဟုတ်လားလို့မေးလိုက်တယ်။အဲ့ဒီတော့ငါးလေးကလည်းအစိမ်းရောင်ဖားလေးကျွန်ုပ်အထင်ကြီးပြီးမမောခဲ့တဲ့ပျော်ရွှင်မှုဟာမရှိတော့ပါ။ဒါကြောင့်မူလနေထိုင်ခဲ့တဲ့ရေအိမ်ကြီးစီပဲနေထိုင်ချင်တာဟာသင့်လျော်ပါတယ်လို့ပြောပြီးဗျိုင်းကိုစောင့်ဆိုင်နေလိုက်တယ်။
ဒီလိုနဲ့ရကြလာတော့ငါလေးလည်းရေရန်လေးထဲမှာမနေကျင်တော့ဘူးပုံဒါပေမဲ့ငါလေးရေရန်ကြီးစီပြန်သွားဖို့ကမလွယ်ဘူးလေဒီနေ့ရေရန်လေးစီကိုပြန်ရောက်လာတော့ငါလေးကဝမ်းသာပြီးတော့ပြောလိုက်တယ်အတင်ပြိုင်အဘဲကြောင့်ကျွန်ုပ်ထံမလာတာလေတဲ့ထို့အခါပြိုင်ကအတင်ကားလေကျွန်ုပ်တင်ထံမရောက်နိုင်သည်ကကျွန်ုပ်နေထိုင်တဲ့တပင်းတွင်မိသားစုများနှင့်အတူနေထိုင်ရ၍အန္တရာယ်ကင်း၍ပျော်ရွှင်စွာနေခြင်းကြောင့်ဖြစ်ပါれလို့ပြောပြီးငားလေးကိုရေဟန်ကြီးစီကိုပြန်ပို့ပေးလိုက်တယ်။အစိမ်းရောင်ဖားလေးလည်းပြိုင်းရဲ့စကားကိုကြားပြီးသူနေထိုင်တဲ့ရေဟန်လေးသာအန္တရာယ်ကင်းပြီးပျော်ရွှင်စရာအကောင်းဆုံးနေရာတစ်ခုလို့တွေးမိသွားတာပေါ့။အဲဒါကြောင့်အစိမ်းရောင်ဖားလေးဟာရေဟန်လေးရဲ့မှာပျော်ရွှင်စွာနဲ့ရေကူးနေလိုက်ပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။